အားလုံးမင်္ဂလာပါခင်ဗျာကျွန်တော် Chess Education YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့မှာကျွန်တော်ရေရင် 1300 ကိုရောက်အောင်တင်တော့မှဖြစ်ပါတယ်။လက်ရှိကတော့ကျွန်တော် rating က 1284 ကိုတော့ရတော့ရောက်နေပြီပေါ့နော်။အဲ့တော့ကျွန်တော် rating 1300ရောက်ဖို့အတွက်ကျွန်တော်ရဲ့ကစားပွဲလေးတွေကိုကျွန်တော်တူတူကြည့်ရှုဖို့အတွက်အားလုံးကိုဖိတ်ခေါ်ပါရစေခင်ဗျာ။အဲ့တော့ကျွန်တော်ကစားပွဲလေးစလိုက်ပါမယ်။ Okay လက်ရှိကကျွန်တော် 1284 ကိုရောက်နေပြီပေါ့နော်။1260တဲ့တစ်ဖက်ကကျွန်တော် E4 ဆိုရင်ကျွန်တော် E6 ပေါ့နော်။အဲ့တော့ပြင်တဲ့နိုင်ငံသားပေါ့။ပြင်တဲ့ကအဲ့ကျွန်တော်ပြင်တဲ့နိုင်ငံသားဆိုပြင်တဲ့ခံစားတဲ့ကစားပဲဗျာ Evo EC Queen of 3 ရဲ့ဟာပြဿနာပဲ Queen နေပါလေအစောကြီးဆိုတာမကောင်းဘူးပေါ့နော်အဲ့ကျွန်တော်ကတော့ D5 ပဲပုံမှန်လေးပဲတက်မယ်ဗျာသူစားရင်ကျွန်တော်ပြန်စားမယ်အဲ့ဗါလေ Queen အစောကြီးထွက်လာတယ်မပြောတော့အစိုးရတော့ကောင်းတော့မကောင်းတော့အော်ဟာ queen side queen side ကို casino လုပ်ခြင်းလို့များလာတော့မသိဘောနော် queen side casino လုပ်ခြင်းလို့ထင်တာပဲအဲ night တွေပါ queen side ကကစားရုပ်တွေကိုအရင်ဆုံးထုတ်ပြီးတော့ကစားရတယ်ဘောနော်ဒါကိုကြည့်ချင်းအားဖြင့် queen side ကိုအရင်ဟို queen side ကို casino လုပ်ဖို့များတယ်ပေါ့အဲကျွန်တော်ကြိုပြီးတော့ကျွန်တော်ပြင်ထားတာလေးကျွန်တော် bishop g4 တွေပါတယ်တကယ်သူ casino လုပ်ခြင်းရထားဒီနာရောက်မှာပေါ့နော်အဲ့ခါကျတော့ bishop g4 ပဲလက်စဒီရထားကြီးကကြမှာပေါ့အဲအဲ့ဒီမျိုးချက်တော့ရှိရပါတော့ဆောင်းဆောင်းကြည့်အောင်မယ်ဒါ default တက်တယ်ကျွန်တော် bishop အဲဒီနားလေးပဲတော်ထားလိုက်ပါတော့ bishop နားလေးပဲတော်ထားလိုက်တော့ bishop easy လောက်တော်ထားလိုက်တော့ဒါ bishop g5 လာနိုင်တယ်အထင်းတဲ့အတိုင်းပဲကျွန်တော်ရဲ့မြင်းကိုစားမယ်ပြီးရင်ကျွန်တော်ရဲ့ဒီပုံလေးစားမယ်ပေါ့နော်အဲကြောင့်ဒီနေရာမှာဘာလို့လဲဆိုတော့ c6 လေးပဲတစ်ချက်တက်ထားလိုက်မယ်အကြပုံလေးပြန်ကယ်ထားပါအကွင်ဤတူတယ်အဲ့ဒါတွေကအပူရှိတာပေါ့နော်ကျွန်တော်အရှိမတောင်းလျှောက်ပြောတယ်ဒီလိုရှိပါတယ်အပူရှိပါတယ်အဲ့ကျွန်တော်ကကက်ဆင်းလုပ်ပြီဗျာကျွန်တော်ကက်ဆင်းလုပ်ပြီးပြေးပြီကျွန်တော်ရပြင်ပြေးပြီကျွန်တော်ပြင်တောင်းချောင်းဖို့အဓိကပဲအပြင်ကျွန်တော်ကသူ့ကို B5 တွေ A5 တွေနဲ့တက်တော့မှာပေါ့နော်တိုက်တော့မှာဒီကောင်ကဒီဘက်ပြေးလို့ဆိုရင်အပြေးတယ်ဗျာမကြောက်ဘူးတဲ့အပြေးရင်ကျွန်တော်ဒီဘက်သူ့ရဲ့ Knight A ဘက် development အရင်လုပ်လိုက်အောင်ရုပ် E2 လက်မကောင်းလည်းမသိကျွန်တော် bishop d6 တော်ရဲရရပါတော့ bishop d6 တော်ရဲဆိုရင်ကျွန်တော် bishop d6 တော်ရဲတော့ရတယ်ပီကြီးကိုကျွန်တော်နေနေရမှာပီအောင်ကြီးတက်မနေခြင်းရုပ်တွေထွက်ခြင်းထွက်လို့တော့ရတယ်ပေါ့နော်ရုပ်ထွက်ခြင်းထွက်လို့တော့ရတယ်အာရုပ်လေထွက်လို့ဆိုရင်ဘာဖြစ်မလဲပေါ့အဲ့တော့ကျွန်တော်ရုပ်လေးပဲဆွဲထားလိုက်မယ်ပြကျွန်တော်မကြောက်ဘူးပြအကယ်သူကစားမယ်ဆိုရင်ကျွန်တော်မြင်းနဲ့ပြန်စားမယ်ပေါ့နော်အဲကြောက်ကြတော့ရကစားကောင်လေးပဲကျွန်တော် update လိုက်မယ်ဆိုရင်ကျွန်တော်မြင်းနဲ့ပြန်စားပါဘော bishop နဲ့မစားဘောเนาะမြင်းနဲ့ပဲပြန်စားပါမှာပြီးကျွန်တော် bishop ထုတ်မယ်အဲပြီးသွားစရင်ကျွန်တော်ကစားရုပ် development စုံပြီပေါ့ကစားရုပ် development စုံလို့ဆိုရင်သူနဲ့ကျွန်တော်တွေ့ပြီကျွန်တော်တော့အမြဲတမ်းကျွန်တော်ကစားပွဲတွေမှာကျွန်တော်ကစားရုပ်တွေကိုဦးစားပေးထုတ်တယ်အဲဘင်းကက်ဆလင်းလုပ်ပြီးတော့ကစားတယ်များသောအားဖြင့်ပေါ့နော်တချို့အချိန်တွေမှာတော့ကျွန်တော်ကက်ဆလင်းမလုပ်ဘူးဘလို့အချိန်တွေလက်ဆိုရင်ကျွန်တော်များသောဟို queen တွေပါတယ် exchange လုပ်ပြီးသွားလို့ဆိုရင်ကျွန်တော်ကက်ဆလင်းအဲမလုတ်ဖြစ်တော့ဘူးပေါ့နော်အတူဘီအမ်မရွေဒီတပွဲမှာရွှေ့တာ3လဲရှိပါပြီပေါ့နော်သတိထားမိရတာမသိဘူးအဲ queen က f3 လာတယ်ပြီးတော့ e2 ပြန်သွားတယ်ပြီးတော့ d3 လာ3လဲတော့3လဲတော့ okay 3လဲတော့ကျွန်တော် b5 တက်ပြီဗျာ b5 တက်ပြီကျွန်တော် bishop ကတော့အခြေအနေရရပေါ့နော်ဒီဘက် diagonal ကိုလည်းလုံးဝမကောင်းဘူးလုံးဝမကောင်းတဲ့အတွက်ကြောင့်ဒီဘက်ကနေမထွက်တော့ပေါ့မရှိ easy ဆိုလဲဗျာမရှိ easy ထွက်လို့ဆိုရင် passive ဖြစ်တယ်ဗျာမရှိအဘက်ကထွက်လို့မရဘူးမရှိ g4 ဆိုလို့ဆိုရင်ကျွန်တော် f3 တွေပါ h3 တွေပါတဲ့မောင်းမှာပေါ့အဲ့အဲ့တော့ကျွန်တော်မထွက်ဘူးကျွန်တော် a5 ထွက်ပြီပေါ့နော်ဒီမှာမလုပ်မှလဲဆိုရင်သူ့ကိုကျွန်တော်ဖြဲပါအဲ့တော့ဒီ c6 ကဘောင်းလေးကိုလာချိန်တယ် c6 ကဘောင်းချိန်တော့လေကျွန်တော်က queen b6 လေးတွားလို့ရတယ်ပေါ့နော် queen b6 ကျွန်တော် bishop က a6 ကထွက်ချင်တယ်ဗျာ a6 ကထွက်ချင်တယ် a6 ကထွက်ဖို့အတွက်ကိုကျွန်တော်စဉ်းစားရတယ်ဘယ်လိုလုပ်ရင်ကောင်းမလဲပေါ့ f5 ကထွက်လို့မရတာနည်းနည်းလေးတော့ဆိုရဆိုနေပါတော့เนาะ f5 ထွက်လို့မရတာနောက်တစ်ခါကျွန်တော် a5 တွေ a4 တွေ b4 တွေထပ်ပြီးတော့တက်မယ်ပေါ့အဲ့ဒါဘာတွေများကျွန်တော်လုတ်ချင်နေသေးတယ်ဆိုတော့ဆောင်းကြည့်ရမယ်ပေါ့เนาะဟာ e4 တက်တယ်ဟာမိုက်တယ်ပြနည်းနည်းတော့စိတ်ဝင်စားဖို့ခေါ်တယ်ဒီရှိကွာ
တော်ရုံဘာလို့မှမရှိမရှိဘူးပေါ့နော်တော်ရုံဘာလို့မှမရှိတဲ့ရှိခွက်မျိုးပေါ့ကျွန်တော်စားလိုက်လို့ဆိုရင်ဗျာဖိုင်ကြီးပွင့်တယ်ဗျာအဲ့လိုကြီးပေးပြီးတော့ဆော့ရဲတယ်ပေါ့ကျွန်တော်စားလို့ဆိုရင်ဗျာသူကအဲဘယ်လိုဖြစ်သွားမလဲဆိုတော့ဒီနားလေးနည်းနည်းနဲ့စဉ်းစားအောင်မယ်ကျွန်တော်စားရင်ကောင်းမစားရင်ကောင်းပုံမှန်ဆိုတော့ကျွန်တော်စားတယ်ပေါ့နော်စားလိုက်လို့ဆိုရင်တော့ပြန်စားမယ်ဗျာပြန်စားတဲ့အခါကျတော့ဆိုရင်ကျွန်တော်ကအေးဟုတ်တယ်အဲ့ခါကျကျွန်တော် Queen A စားမယ်တပြန်စားပြန်စားခါကျကျွန်တော် Queen B 4လေးသွားလိုက်လို့ရတယ် Queen B 4တော့ကျွန်တော်နှစ်ကောင်တိုက်ထားတယ်နှစ်ကောင်တိုက်ထားတော့ကျွန်တော်တိုက်ခါဒီ C3 ပဲပြန်ဝင်ရမှာပဲအစ3ပြန်ဝင်တဲ့အချိန်ကြာလို့ဆိုရင်ကျွန်တော်က Bishop B7 လေးကထွက်လိုက်ပေါ့ဗျာကျွန်တော် C ပုံးလေးပြန်ကယ်ထားမယ်ဒီလိုမျိုးတော့ကောင်းမှာပဲအဲ့တော့စားရဲစားရဲဗျာကျွန်တော်စားရဲတယ်ဗျာကျွန်တော်စားရဲတယ်ပေါ့ Okay စားစားရဲတယ်အောင်သူ့ကိုတိစေခြင်းတယ် Queen B 4သွားပြီဗျာကဲဘောသွားတော့ဩဘာဖြစ်လဲဆိုတော့ကျွန်တော်ရခါတွေကချိတ်ဆက်မှုမရှိသေးဘူးเนาะအဲ့ဒါတွေကတကယ်တော့မကောင်းတော့မကောင်းဘာလဲကျွန်တော်ကျွန်တော်ဒီကောင်းကဘာလဲဆိုရင်ကျွန်တော် waiting move လေးလုပ်နေတာကျွန်တော်ပြချော့ဘယ်ရထွက်ရင်ကောင်းမလဲဆိုတော့ကျွန်တော်ရှာနေရေပေါ့เนาะရှာနေရှာနေနဲ့မထွက်ကြသေးရပေါ့အဲ့ဒါရှိမှာတိုးတက်အကောင်းဆုံးဒီ night ကဘယ်ဘက်သွားမှာလဲဆိုရင်C3 ပဲပြန်သွားမှာပဲ night C3 ကအကောင်းဆုံးပဲအာရထားကြီးကြံခဲ့ပြီไอ้ท้ายจังเก๋บิก็เสียสกาลแล้วไม่ฉิดอูยท้ายจังเก๋บิเออเดี๋ยวมาเดี๋ยวจะบาเลลุยาดิแล้วสิงจนชุ่ยเล่อยู่ลุยาดิป่ะเนาะตําโปอยู่ดาป่ะだจ้ะတော့ตุ๊กกะไดก็เฉิ่มพี่แล้วจนชุ่ยเล่อยู่ดาป่ะตําโปอยู่เลยลุขอดาป่ะเออจ้ะตัวไนซี่3ตั้วป่ะเนาะไนซี่นี่ไม่ตั้วเว้ยเนี่ยเว3ตัดတော့ยท้ายจะว่าดาป่ะမျက်ရောင်ကောင်ထပ်ပြီးတော့ပေးရမယ့်အနေထားတစ်ခုတော့ရှိရောရှိရပါတော့ဒီမှာအဲ့ဒါကဘယ်လိုပြန်ပြီးတော့ဖြည့်ရှင်းမလဲပေါ့ C4 များတတ်မလား C4 များတတ်မလား C4 တက်လောက်တယ် Okay ဒါကတော့ကျွန်တော်ကအရှိဖြစ်သွားပြီပေါ့နော်ရထားကြီးကောင်ကျွန်တော်လကားကြီးရဆိုတော့ကျွေးရတူကကျွေးရလို့ဆင်ကျွန်တော်လည်းစားရတူကစားရရတယ်ပေါ့နော်ကျွန်တော်တော့စားရလို့စားပလိုက်ပြီအဲ့ဒါဆို C4 တက်တယ်ပေါ့နော်ကျွန်တော်ပြောတဲ့အတိုင်းပဲ C4 ပဲတက်ကမှာပေါ့အဲ့ဒါဆိုရင်တကယ်မိတ်လို့လို့ရတယ်ကျွန်တော်တွေ့သွားပြီမိတ်တင်တွေ့သွားပြီအဲမိတ်တင်တွေ့သွားပြီဟုတ်တယ်ကျွန်တော်ဒီမှာ Bishop A3 နဲ့ check လို့ဆိုရင်ဗျာ Bishop subscribe ပေါ့နော် Bishop ကြည့်လိုက် Bishop A3 check လို့ဆိုရင်ตุ๊กิ้งอ่ะเบบี้รู้ยะเลยตุ๊กิ้งเบบี้รู้ยะเลยสุดော့ตุ๊กิ้งมาเยเฉยเสีย3คู่ရှိရယ်ဗျာ C2 ရှိရယ်เอ3คู่หมด4คู่ပေါ့3คู่3คู่ရှိရယ်ပေါ့เนาะ C2 ရယ် A2 ရယ်เอ C2 ရယ် A2 ရယ်ပြီးတော့လဲဆိုရင်ကျွန်တော်ပြောချက်စားရတယ်ပေါ့เนาะအဲ့တော့အဲ့မှာအကြွေပေါ့เนาะ C2 သွားလို့ဆိုရင်ပြောချက်နဲ့ချက်တဲ့ချိန်မှာ C2 သွားလို့ဆိုရင်ကျွန်တော် Queen C1 နဲ့ချက်ရင်ချက်မိဖြစ်တယ်ပေါ့အဲ့ဒါချက်မိတခုဖြစ်တယ်။အကဲကဘေရှားနဲ့ချက်တာကိုသူကအဲစားမယ်ဆိုလို့ဆိုရင်လည်းကျွန်တော်က queen a1 ကချက်လို့ဆိုရင်ချက်မိဖြစ်တယ်ဗျာ။အဲချက်မိဖြစ်တယ်ဒါလည်းချက်မိဖြစ်တယ်။ဒါပေမဲ့အဲတစ်ချက်ရှိတာကကျွန်တော်ဘေရှားနဲ့ချက်တဲ့ချိန်မှာအဲသူ့ရဲ့ဘယင်ကမစားဘဲနဲ့ a2 မှာဆိုရင်တော့ချက်မိတော့မဖြစ်တော့မဖြစ်ဘူးပေါ့နော်။အဲချက်မိတော့မဖြစ်ဘူး။အဲဒါပေမဲ့ကျွန်တော်လုံးကြည့်မယ်ဗျာ။ချက်တယ်ဗျာ။အဘင်းက A2 သွားလို့ဆိုရင်တော့မမိဘူးပေါ့နော် A2 ကလွဲပြီးတော့တခြားနေရာတွေသွားလို့ဆိုရင်တော့မိတ်တယ်ပေါ့အဲ့တော့ဘယ်ရှိမလဲပေါ့နော်သူဘယ်ရှိမလဲအာဆောင်းတော့ကြည့်ရမယ်အဲ့တော့ A2 ဟုတ်တယ်တည်တယ်တည်ရယ်အဲ့ပတ်ဆုပ်ယူတော့မရဘူးပေါ့နော်ပတ်ဆုပ်လို့တော့မရဘူးတည်ရယ်โอเคဟုတ်ပြီအဲ့ကျွန်တော်ပြချော်လေးကပြန်ဆောင်ရင်ဆောင်တော့တဲ့ရမဆောင်လေးပဲနဲ့နေလေရတော့ရတယ်ပေါ့နော်မဆောင်လေးပဲနဲ့နည်းနည်းလေးအဲဘာလို့လို့ရသေးလဲဆိုတော့ကျွန်တော် night တွေပါလေခုံလို့တော့ရတော့ရတယ်ပေါ့နော် night ခုံလို့ရတယ်ဆောင်တော့လိုက်ပါမယ်ကျွန်တော်ဆောင်ပြီးတော့နောက်လည်းကျွန်တော် after တွေပါစားတာတွေပါလုပ်မယ်ပေါ့နော် after စားမယ်အဲ check မယ်တူရဲ့ပြချော်ကပင်ဖြစ်နေပေါ့သက်ပဲသူကထွက်ချင်နေပြီနော်ပြချော်ထွက်ချင်နေပြီပြချော်အရန်ထွက်ချင်နေပြီအဲအဲ့တော့เออถอดขึ้นเลยแล้วไปแล้วถอดกลับมาเปียอ่ะดูเช็คลงเลยได้เช็คลงพี่แล้ว
အဲ့ဒီတော့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ check မယ်ဗျာဆိုတဲ့ပုံလေးတစ်လုံးယူလိုက်ထပ်ပြီးတော့အ check လေမင်းရဟိုကဘယ်သွားမှာပဲဗောနော်ဘင်းကဒီ first round ကိုပဲသွားမှာပေါ့နော် first round တော်တဲ့ခါကျရင်ကျွန်တော်က night ကားတယ်တဲ့ကားရည်ကမဟုတ်ဘူးလေကားရည်ကမှားတယ်လေကားရမှားတယ်ဗျာတကယ်တော့ကားရည်ကျွန်တော်ဒါတက်ပြီဗျာ a4 ကျွေးလိုက်တာပေါ့နော်ဒါကဘာကျွန်တော် define ပွင့်ကျင်လို့ပေါ့ a5 ပွင့်ကျင်လို့ကျွန်တော်ကျွေးလိုက်တာပေါ့နော် a5 ပွင့်ကျင်ကျွေးလိုက်တာသူစားမယ်ဆိုလို့ရှိရင်ကျွန်တော်ကဒီရထားနဲ့အဲဒီကောင်အမြင်ကိုကောက်စားမယ်ဒီပြန်စားတဲ့အခါကျရင်ကျွန်တော် bishop နဲ့အဲ check မယ်ပေါ့နော်ဒီမှာ queen နဲ့ king နဲ့ကိုချက်လိုက်လို့ရှိရင်ကျွန်တော် h queen ရပြီပေါ့နော်ဒါတော့ knight ကပြန်စားလို့မရဒါရပင်ဖြစ်နေဒီဒီဟာလေးကျွန်တော်တွေ့တယ်ပေါ့နော်တွေ့လို့ကျွန်တော်တက်မင်းတကာ a4 ကျွေးတယ်သူကမစားဘူးဗျ a4 ကျွေးတယ်အဲသူကလူစိုးပဲဗျလူစိုးပဲလူစိုးပဲလူစိုးပဲအဲကျွန်တော် bishop ကိုစားမယ်တဲ့အ check ဒါတက်လို့ရတယ်ချော်တက်လိုက်လို့ရတယ်ချောတက်လိုက်ဆိုရင် coin ကပြန်ပြန်သွားအောင်ပေါ့နော် check okay check ပြီဗျာအတူ coin ကိုကျွန်တော်ယူလို့ရတာနီးပေါင်းဆုံးရှိရဗျာအတူ coin ကျွန်တော်ဘယ်လိုယူရမလဲနီးပေါင်းဆုံးရှိနေတူ coin ကိုရယူဖို့အတွက်ကျွန်တော်ဘယ်လိုပုံစံနဲ့ယူအောင်လဲပေါ့အဘယင်းကဘယ်သွားမှာလဲစားမှာလားမစားဘူးလားအဲ့ဒါကြီးကအဲ့လိုသွားတော့ခတ်တော့ခတ်နေပြီအဲ့လိုသွားလို့ဆိုရင်ကျွန်တော်က discover check နဲ့လုပ်လို့ရတယ်လေကျွန်တော် discover check ရတဲ့ဆိုရင်discover check ရတဲ့ဆိုရင်ရပြီမဟုတ်လားအေးရဘယ်လိုလုပ်သေးပါလဲကျွန်တော်ရေရထားနဲ့ပဲဆင်းချက်လိုက်ရောနော်ရထားနဲ့ဆင်းချက်မယ်ပြီးရင်တော့မလုပ်မလဲဆိုရင်နိုင်တဲ့ကာပဲပေါ့နိုင်တဲ့ကာအခွက်ပဲရှိရောနော်နိုင်တဲ့ကာမယ်နိုင်တဲ့ကာလို့ဆိုရင်ကျွန်တော်ပစ္စောင်းနဲ့တခါထပ်ပြီးချက်လို့ရတယ်ပေါ့နော်ပစ္စောင်းချက်လို့ရတယ်ပစ္စောင်းနဲ့ပေါ်တင်ချက်လို့ရတယ်ပေါ့ပစ္စောင်းချက်တဲ့အခါကျရင်ကိုင်းနဲ့စားလို့ဆိုရင်အဲကျွန်တော်ကဒီမြင်းလေးကိုစားလို့ဆိုရင်ချက်မိတ်ဖြစ်ပေါ့နော်အဲအဲ့ကာမှာပစ္စောင်းချက်တဲ့အခါကင်းပြီးလို့ဆိုရင်ကျွန်တော်ကိုင်း B2 ကချက်ချက်မိတ်ဖြစ်တယ်ပေါ့အဲ့ဒါကျွန်တော်နိုင်ပါပြီအဲ့တော့ကျွန်တော်တနိုင်နေမြတ်တော့ပြန်တော့ပြီးတော့ပြီးတယ်ပေါ့နော်โอเคကျွန်တော်ဒီခွဲနိုင်လို့ဆိုရင်တော့1291ကိုတော့ကျွန်တော်ရောက်အောင်ပါတော့ကျွန်တော်ဒီခွဲရောက်တော့ကျွန်တော်နိုင်သွားပါပြီကျွန်တော် resign လုပ်သွားရပါတော့โอเคဟုတ်ပြီအကျဉ်းချက်လက်လေးပြင်လိုက်ပါအောင်မယ်အခုနောက်ဆုံးခွဲကျွန်တော်ရက်လက်မပြင်လိုက်ရအောင်ထင်တယ်ပေါ့နော်117ဖြစ်သွားမယ်ကျွန်တော်ပြင်လိုက်ရအောင်ထင်တယ်ကျွန်တော်တတိမထားမိတော့ကြော်ဝါလားမကြော်ဝါလားတော့မသိဘူးเนาะโอเคအခုကျွန်တော်နောက်ဆုံးပဲဒီမပြင်လိုက်ရအောင်ထင်တယ်ဗောနော်အခုနောက်ရှေ့ရပြီလေโอเคဟုတ်ပြီအဲကျွန်တော်နောက်ထပ်တပွဲထပ်ပြီးတော့ကစားပါအောင်မယ်အကယ်၍ပြင်မိသားဖြစ်လို့ဆိုရင်တော့ကျွန်တော်နောက်ဗီဒီယိုကြာရင်ထပ်ပြီးတော့မပောင်းတော့ဘောနော်နောက်ထပ်ဗီဒီယိုကြာဆင်โอเคဟုတ်ပြီအဲကျွန်တော်နောက်ထပ်တပွဲထပ်ပြီးတော့စာရီဗောနော်ဒီပွဲတော့ကျွန်တော်ဗာနဲ့ကစားရင်ကောင်းပဲမသိဘူးဗျာကျွန်တော်ဆန်းဆန်းပြပြလေးကစားခြင်းနဲ့ဆန်းဆန်းကစားခြင်းတော့ကျွန်တော်ဒီတစ်ခါဘာနဲ့ကစားရင်ကောင်းမလဲဆိုတော့ B3 နဲ့ကစားရင်ကောင်းမလား E4 နဲ့ကစားမယ်ပြ A4 နဲ့ E4 နဲ့ပဲကစားတော့မယ် E4 ကိုမှာ E5 တက်တယ်ကျွန်တော် Knight F3 လောက်မှာပေါ့နော် Knight F3 လည်းရှိတယ် King's Gambit နဲ့ကစားကြည့်မယ်ဒါတစ်ခါမှတော့မကစားဘူးဒါကစားကြည့်မယ်ပေါ့နော် King's Gambit နဲ့ဒါမစားဘူးဗျမစားတော့ကျွန်တော် night f3 လေးပြန်ခုံလိုက်မယ် case game ကတော့သူကဆန်တာဒီကောင်စားလို့ဆိုရင်ကျွန်တော် default တက်မော default တက်ပြီးတော့ center control လေးယူတာမယ်အဲပြီးတော့ဆိုရင်ကျွန်တော် bishop အဲ့တက်စားတယ်စားရင်ကျွန်တော် default တက်ပြီးပေါ့ default တက်အဲ့ g5 ဒီ right တက်ပြီးတော့ game မှာလာအ bishop နဲ့ချက်တယ် bishop နဲ့ချက်တာကြီးရတယ်မကောင်းဘူးနော် bishop ချက်ကျွန်တော် pawn နဲ့ကားလိုက်မယ်ဗျာအဲ့ကျွန်တော်ဒီကောင်လေးကျွန်တော်ပြန်ပြီးတော့ရသွားပြီပေါ့နော်အဲ့တော့ဒီနေထားကကျွန်တော်တာဝါကြီးပို့ပြောမယ်ဆိုရင်ဒါတာဝါကြီးလို့ပြောလို့ရတယ်ပေါ့အဲ့ပြင်ကျွန်တော်က bishop d3 လေးပဲပြန်ပြီးတော့
ကယ်ထားလိုက်မယ်ပေါ့နော်ပြီးကျွန်တော် gasoline လို့ရိုးလေးပဲ gasoline လေးလောက်လိုက်တော့မယ်အဲ့ဆိုရင်ကျွန်တော်တို့ကတော်တော်လေးအဆင်ပြေသွားပြီကျွန်တော် gasoline လောက်လိုက်မယ်ပေါ့နော်ကျွန်တော်ရဲ့ pressure တွေကဒီဘက်ဒီမှာအားကောင်းနေအဲ့တော့ကျွန်တော်ကဒီမှာ development လေး development လေးလုပ်လိုက်ပါဦးမယ် night 9 BD2 ပေါ့နော် 9 BD2 အဲ့ night ကျွန်တော်အကောင်လာလဲခြင်းနေအဲ့ဒါမလဲတော့မလဲခြင်းပေါ့နော်ဆိုတော့ pressure G5 လေးပဲတောင်းမယ်ဆိုတော့လဲရတာဒီမှာမကြိုက်ဘူးပေါ့မကြိုက်တဲ့အကြောင်းကြောင့်ရှောင်းနေမလဲဘူး upset တော့မလား upset တော့မတက်တော့ပါဘူးတက်တာမကောင်းဘူးပေါ့နော် upset တာမကောင်းဘူးအတကယ်တက်တယ်ဟဲ့အဲ့မဆော E3 သွားမှာလားမဆော E3 မသွားခြင်းအမဆော E3 မသွားခြင်းပေါ့နော်မသွားခြင်းလည်းသွားမဲ့ပုံစံဖြစ်နေတယ်တမသွားလို့ဆိုရင်တနေ့က F4 ဝင်လာမှာနော် F4 ဝင်လာပြီအဲ့ဒါဒီကောင်းလေးလာချိန်မယ်ပေါ့နော်အဲ့ပြဿနာကြီးတော့ချင်းချင်းမမကြီးတော့မရှိသွားခြင်းလည်းသွားလဲသွားခြင်းလည်းသွားလို့တော့ရတယ်အဲ့ဒါဒီမှာဒီရဲဆုတ်လိုက်ပါမယ်အဲ့ဒါမတော်တော့ဒါရဲလာပါတော့ကျွန်တော်ပေးလာခိုင်းလိုက်မယ်ဟာ G5 Oh my god ဒါကြီးရတကယ် surprise move ကြီးဘာလို့ရလို့လားဘာလို့ရတယ်လားအော်ကျွန်နိုင်နဲ့ပုံကိုစားမယ်ဆိုရင်ဒါ sacrifice လို့လုံးလို့ရတော့ရနိုင်တယ်เนาะဒါဒီနေရာမှာ sacrifice ကျွန်တော်စဉ်းစားကြည့်တယ်အနိုင်နဲ့ကျွန်တော်ပုံကိုတော့စားမယ်ဆိုလို့ရှိရင်ကျွန်တော်ပုံနဲ့ပြန်စားမယ်ပုံနဲ့ပြန်စားခဲ့ကြာကျွန်တော်ကအဲ queen နဲ့ knight ကိုစားမယ်ဆိုတော့ကျွန်တော် bishop စားမယ်ဆိုလို့ရှိရင်အဲကျွန်တော်ကသူ့ကိုအဲ e5 divide တက်လို့ရတယ် e5 တက်ပြီးတော့အဲချက်မဲ့လုံးမယ်ဆိုတော့အဲ့ဒီအရေးလို့တော့ရတာရတယ်ပေါ့နော်။အဲ့ကိကျွန်တော်စားပြီပြော sacrifice လုပ်ပြီပြော။ကျွန်တော် knight g5 စားမယ်။ knight g5 စားလို့ရှိရင်သူကပြန်စားမယ်ပေါ့ဗျာ။ပြန်စားတဲ့အခါကျကျွန်တော် queen နဲ့ h5 ကိုသွားစားမယ်။သွားစားတဲ့အခါကျသူကကျွန်တော်ရဲ့ဒီ bishop လေးပြန်စားမယ်ဗျာ။သူနှစ်ကောင်ကျပါမယ်။ကျွန်တော် knight bishop ကျမယ်။ကျွန်တော်ပြန် knight နဲ့ပေါ်နဲ့ရမယ်။ဒါသူ king side ကြီးကဟာလာဟင်းနေဖြစ်သွားမယ်။ပြီးရင်အဲ့ဒါစားပြီးတဲ့အချိန်မှာကျွန်တော် e5 တက်မယ်ဗျာ။ e5 တက်လိုက်လို့ရှိရင်ကျွန်တော်ဒီမှာနောက်တစ်ချက် queen h7 နဲ့ချက်မိတ်လုပ်မယ်ဆိုပြီးဆင်းချောက်ထားတယ်။အဲ့ဒါကျတော့ queen e7 နဲ့ပြန်ကင်မယ်ဗျာ။ queen 7နဲ့ကယ်လို့ရှိရင်ကျွန်တော်က rotate rook စားလို့ရတယ်ပြင်တော့ပြန်စားပေါ့အဲ့တော့တာကြီးဗျအဲ့ကျွန်တော်စားပြီဗျကျွန်တော် sacrifice လိုက်ရိုက်ပြီပေါ့အဲ့ဒါ G5 စားပြီအကျွန်တော်ပြောထားတယ်ပေါ့နော်အရှေ့ကဗီဒီယိုတွေမှာဘရင်ကိုကျွန်တော်တို့ castling လုပ်တာဘာကြောင့်လဲဘရင် safe ဖြစ်ဖို့တဲ့ပေါ့ဘရင် safe ဖြစ်ဖို့တဲ့လောလောဆယ်ချိန်မှာကျွန်တော်ဘရင်ရှေ့ကပုံဒီလိုမျိုးပြန်ပြီးတော့အဲ့လိုမျိုးတွေလိုက်တဲ့နေမှာတော့ကျွန်တော် castling လုပ်တာဘာထူးတော့မှာလဲဟုတ်တယ်မလားအဲ့လိုမျိုးလေးကျွန်တော်တွေးပြရမှာပေါ့နော်။အဲ့ကျွန်တော်ဒီမှာဒါလေးပဲစားပြီဗျာ။အဲ့ဒါနှစ်ကောင်ကျွေးလိုက်တယ်ပေါ့နော်။ကျွန်တော် night bishop ပေးလိုက်တယ်။ကျွန်တော်ပြန်ရတာကဘာရလဲဆိုလို့ရှိရင် night နဲ့ပုံလေးရတယ်ပေါ့။အဲ့တော့အရင်စားချက်တယ်ဗျာ။ Okay အရင်စားလဲတူတူပါပဲမခွာပါဘူး။ပါလို့လား။အဲ့ဒါစားတယ်ဒါစားရင်ကျွန်တော်က F7 ကတော့ check လို့ရတယ် F7 က check ဟာအဲ့လိုကြီးလားအဲ့လိုကြီးအမေအဲ့ကျွန်တော်ကအကွင့်နဲ့တော့ check ရင်တော့ဘာမှမရဘူးဗောနော်အကွင့်နဲ့တော့ check ရင်ဘာမှမရဘူးအဲ့ကျွန်တော်က river 7 same message ဒီပါတော့မလဲကျွန်တော် river 7လေးစဉ်းစားလို့ဆိုရင်ဒီပါတော့မလဲဗောနော် river 7စဉ်းစားလို့ဆိုရင်အဲ့ဒါကျွန်တော် A7 လေးစားပြီးတော့ချက်မိတ်လုပ်မယ်။အဲ့အဲ့ဒါကိုကင်မဲ့ကောင်တူမှမရှိတော့ဘူးဗျ။အဲ့ဒါ Rook 7စင်ပြီဗျာ။ဒါအကောင်းဆုံးပဲကျွန်တော်တော့ Rook 7စင်လိုက်မယ်။တော့ကျွန်တော်ယထားနဲ့တူလာစားမယ်လို့မထင်တော့ဘူးပေါ့နော်။အဲ့စားရတော့ပို့ပြီးတော့မြန်သွားတာပေါ့။ Okay.အဲ့ဒီပါလို့မလဲချက်မိတ်ကိုကဲလို့မရတော့ဘူးပေါ့နော်အဲ့ H7 လည်းတက်လို့မရ H7 တက်လို့ဆိုရင်ကွင်းချီစစ်ချက်ပြီးကွင်းချီ7ဆက်ချက်မိတ်ဖြစ်ပြီပေါ့နော် H7 လည်းတက်လို့မရဘူးအဲ့ဒီလိုမျိုးကတော့သူကကဲလို့သူက H7 တက်မယ်ဆိုရင်ကျွန်တော်ကွင်းချီစစ်ချက်မယ်အဲကင်းညာပြေးမယ်ကင်းပြေးခါကွင်းချီ7ဆက်လာချက်မိတ်ဖြစ်ပေါ့အဲ့ဒါကဘာလဲဆိုတော့ဘေးညမှာမလဲဆိုတော့ခုနကကျွန်တော်ပြောတဲ့နေရာပေါ့နော်ဒီမှာပေါ့
ဒီမှာဒီထိကမှန်နေပြသူကောင်းနေတယ်ဗျ upset တလာတယ်ပြဿနာအစိုးရမဟုတ်တယ် GG5 ကအစိုးရလုံးမယ်အဲ့ GG5 ကအမားကြီးပေါ့နော်အဲ့မှာကျွန်တော်စကားပြတ်တန်းရတယ်အဲ့ဒါကြီးကသူအတွက်ဆိုးတယ်ပေါ့နော်အဲ့ကျွန်တော်ဒါလာတော့ဒါတော့ပြန်သွားစားတယ်အဘင်းကြီးအချိန်မှာဟာလာနှင်းနှင်းဖြစ်နေကျွန်တော်ကွင်းနဲ့ရောက်လာပြီမစ်ဆော့ကလည်းအချိန်မီဒီလိုလာလို့ရတယ် E5 လည်းတက်လို့ရတယ် E5 တက်ပြီးတော့ကျွန်တော်ဒီမှာချက်မဲ့တွေချောင်းလို့ရတယ်ချက်မဲ့တွေလုံးမဲ့ဆိုရင်ချင်းချောင်းလို့ရတယ်အဲကျွန်တော်ရထားရတယ်ဒီ F5 ကိုကွန်ထရိုးလာတာထိန်းချုပ်ထားတယ်အဲ့ဒီပြင်ကဒီဘက်လည်းပြီးလို့မရဘူးအဲ့ဒါကြီးကအဆိုးရွားဆုံးပဲပေါ့နော်ဘာမှလုပ်လို့မရတော့ဒီမှာဒါကယ်လို့မရတော့ဒါကြောင့် F5 လာလဲဒါမသိခင်တလဲလာကျွေးရလို့ပဲကျွန်တော်မြင်တယ်ပေါ့နော်ဒါဘာမှလုပ်လို့မရဘူး F5 ကလည်းဘာမှမထိရောက်တော့ဘူးနော်ဒီအချိန်မှာအဲ့ဒါကတော့ဒါကတော့ဘာလဲဆိုလို့ဆိုရင်ကိုပြင်ကစင်းလို့လို့ဆိုရင်ဘင်းရှိရပုံတွေကိုဂရုစိုက်ပါဘင်းရှိရပုံတွေကိုအလွန်ကြုံမတက်ပါနဲ့အဲ A6 တက်တယ် A6 တက်တော့လည်းကျွန်တော်ကပြောတယ်လေပဲကျွန်တော် G6 ချက်မယ်ပြီးရင်ကျွန်တော် D6 ချက်လိုက်ဆိုချက်မိပြေပါနော်ဆက် remove တွေလောက်ထားလိုက်ပြီ Okay ဟုတ်ပြီအဲ့တော့ကျွန်တော်ဒီပွဲလေးရနိုင်တော့ပြီပေါ့နော်အဲ့တော့ကျွန်တော်ဒီပွဲနိုင်သွားတဲ့အတွက်အဲ့ကျွန်တော် rating ဘယ်လောက်ရပြီလဲဆိုတော့ကျွန်တော်1300တော့ကျော်တော့ကျော်သွားပြီပေါ့ဟုတ်တယ်မလားအဲ့ကျွန်တော်ရက်လေးပြောင်းလိုက်ပါဦးမယ်โอเคကျွန်တော်โอเคဟုတ်ပြီဒါဆိုရင်လက်ရှိကကျွန်တော် reading ဘယ်လောက်ဖြစ်သွားလဲအဲ့လက်ရှိကကျွန်တော်တင်းနဲ့98ဖြစ်သွားပါဘောနော်1000မကျော်သေးဘူးအဲ့ဒီပွဲထပ်ပြီးတော့ကစားပါဦးမယ်โอเคဟုတ်ပြီအဲ့နောက်တစ်ပွဲထဒီပွဲနိုင်လို့ဆိုရင်တော့1300ကျော်ပြီပေါ့နော်โอเคဒီမှာတစ်ဖက်ကတင်းနဲ့49โอเคကျွန်တော်ဒီပွဲတော့ကျွန်တော်ဗာနဲ့ကစားမလဲဆိုတော့ D4 နဲ့ကစားမယ်ဗျာဒီပွဲ D4 D5 ဆိုရင်ကျွန်တော် C4 နဲ့ကစားဒီခါကျွန်တော်London နဲ့ကစားခြင်းပဲဗျာ London နဲ့ကျွန်တော် Bishop F4 ရှိမှာဗျာလည်းနော်လည်းကြာပြိုင်ပွဲတွေမှာတော့ကစားတော့မကစားဘူးပေါ့နော်ပြိုင်ပွဲတွေမှာမကစားဘူးသူက nice စီစီလာတယ် nice စီစီကျွန်တော် Nerf 3တွေပဲခေါင်းလာလိုက်မှာပေါ့ Nerf 3အဲ့ဘယ်လိုလာလဲဘယ်လိုလာလဲကျွန်တော် E3 လေးတက်ထားရမှာပေါ့မစားနဲ့ဆိုရင်ကျွန်တော် Queen နဲ့ထွက်ဆောင်မယ်ပေါ့နော် E5 တက်တယ် E5 တက်တယ် E5 ကကျွန်တော်လာပြီးကျွေးနေတာကြီးပေါ့နော်လာကျွေးတော့ကျွန်တော်စားပြီဗျာအဲ့ဒါလာကျွေးတော့တက်တယ်လာကျွေးတော့ပေါ့နော်အဲ့ဒါမရှိတော့ဘာနဲ့လာချက်လို့ဆိုရင်တော့ကျွန်တော်ကဒီမှာ C3 နဲ့ကောင်လို့ရတယ်ပေါ့မရှိချက်အဲ့ဒါလာချက်တယ်ထင်ရတယ်မကျွန်တော်လာချက်တယ်ကျွန်တော် C3 နဲ့ကောင်ရတယ်ပေါ့မရှိချက်ပြန်ပြေးရမှာမရှိချက်ပြေးရကကြာတော့မရှိချက် E2 လေးပဲကျွန်တော်ထုတ်ထားလိုက်မှာပေါ့နော်မရှိချက် E2 ဆိုလို့ဆိုရင်အဆင်ပြေရပေါ့ဥစားကြပင်အစားတော့ကျွန်တော်မရှိချက်က D3 ရထပ်ဖို့တော့ရည်ရထားပါပေါ့နော်ဒါပေမဲ့ပင်ဖြစ်နေတဲ့ကြောင့်ကျွန်တော်ပင်ကို respect ပေးတော့အဖြစ်ပင်အောင်မှာမနေပေါ့အဲ့ဒါတပ်ပြီးတော့ကျွေးတယ်ဗျာတပ်ပြီးတော့ကျွေးတော့ကျွန်တော်ဒီမှာသူ့ကိုဘာလုပ်လို့ရလဲဆိုရင် D5 ကပုံလေးလဲစားလို့ရတယ်ပေါ့နော် D5 ကပုံလေးကိုသွားစားလို့ရတယ်အဲ D5 ကပုံလေးတစားလို့ရတယ်ကျွန်တော်ဒီလိုစားလိုက်လို့ဆိုရင်ကျတော့ဗျာသူ့ကောင်ကိုကျွန်တော် development ပေးတယ်လို့ဖြစ်တယ်ဟုတ်ပါတယ်နော်ကျွန်တော်ဒီမှာ upset ကိုစားလိုက်လို့ဆိုရင်ကျတော့ဘယ်လိုဖြစ်လဲဆိုရင် upset ကိုစားလိုက်လို့ဆိုရင်သူကနိုင်ငံပြထွက်စားမှာဗျာနိုင်ငံပြထွက်စားတဲ့အခါကျသူ့ကောင်ကိုကျွန်တော် development ပေးတယ်လို့ဖြစ်တယ်ပေါ့နော်အဲ့ဒီနေကြီးကျွန်တော်မပေးကြဘူးပေးကြတော့ကျွန်တော် Bishop D5 လေးစားကြင်စားလို့ရတယ် Bishop D5 စားလို့ရတယ်အာ Okay Bishop D5 လေးပဲစားလိုက်တော့အဲ့တော့ E5 စားတယ်ဗျ E5 စားတော့လေကျွန်တော်ကကက်ဆင်းလေးပဲလုပ်တော့ပေါ့နော်ကျွန်တော်ကတော့theory ကိုလိုက်လာပြီးတော့ရှိတယ်အဲ့တော့ကျွန်တော်ကဒီမှာကက်ဆင်းလေးပဲလုပ်ပြီးပေါ့ပြန်ကျွန်တော်ပြန်ချော့လေးပြန်ပြီးတော့ဆော့တော့ဆော့တော့မယ်ပေါ့နော်အဲ့ပြန်ကျွန်တော်ကပြန်ချော့ဒီလိုလုပ်လို့ရတယ်ပဲဆိုတော့ဒါကဥက္ကဋ္ဌသတိမထားမိရတယ်ပေါ့နော်ကျွန်တော်မှားသွားတယ်ချက်သတိမထားမိရတာကျွန်တော်ကကက်ဆင်းကအလောကြီးလုံးစရာမလိုတော့မလိုဘူးဗျမလိုဘဲနဲ့ကျွန်တော်လုံးမိသွားပါပေါ့နော်အဲ့တော့အဲ့ဒီမှာကျွန်တော်ကဘာမှလုပ်လို့မရနိုင်ဘူးလားအကင်းကျွန်တော်ဒီမှာအကင်းပေါ့နော်ကျွန်တော်ကဘယ်လို E5 စားလိုက်လို့ဆိုရင်တော့ F5 ပြန်စားမယ်ဗျာအဲ F5 လည်းစားရစားတော့ဒီဒီကောင်ကြီးကစားချင်စားအောင်ပေါ့နော်အဲ့ဒီပစ္စတိပြန်ပြီးရှောင်းလာလိုက်မယ်ဗျာဒါလည်းဒါပို့ပြီးတော့ကောင်းတယ်အဲ့တခုစီကတော့ root တွေလဲကျင်တော့လဲဝါလို့ရတယ်ပေါ့နော်အဲ့တခုတော့ကြာကြာမကြာဘူး
လူလဲတော့ရတယ်ပေါ့လဲတော့လဲလဲပေါ့ဗျာဘယ်တက်နိုင်လဲဟာမလဲဘူးတဲ့မလဲဘူးတဲ့ဒီလေးတော့ဝင်လာတယ်ဟောဟုတ်လားဟောဟုတ်လားအကျတော့ check လို့ရတယ်ကောင်းကြရင်သူကဘာလို့မှလဲ Jesus ကမှလားပြဿနာပဲပြဿနာပဲဆိုတော့ကျွန်တော်တတ်တာမဟုတ်သူတတ်တာပြဿနာတော့ဒီမစ္စတာစားကျင်နေရလားစားတော့ပါရဘာမှမရဘူးပြရိုးတွေပဲကွင်းလေးပဲအီထူးဆောင်လိုက်မယ်ဗျာကျွန်တော်ချက်လို့ဆင်တယ်သူကကျွန်တော် G6 ဆန်ပြန်မောင်းနေမှာပေါ့အဲချက်လို့ဆင်ကျွန်တော်ဘာမှအတာမရတဲ့အပေါ်မှာကျွန်တော်မချက်ဘူးပေါ့နော်မချက်တယ်ဆိုတော့တခုခုဟိုအတာစီးရမှချက်တာကောင်းတယ်မရဘဲနဲ့သွားလို့တော့ကျွန်တော်မကောင်းဘူးပေါ့ကွင်းကြီးသူလေးပဲရွှေ့လာလိုက်တယ်အဲကျွန်တော်ရဲ့ bishop ကိုစားရင်ပြန်စားစားတဲ့ခါကျ e5 မှာပွင့်သွားမှာ e5 တော့ပါကျွန်ပြီးနေရာယူထားလေပြောလဲမမှားဘူးပေါ့နော်အဲနောက်တကယ်သူကမစားလို့ဆိုရင်ကျွန်တော်နောက်လက်ကျောက်ဆိုရင်ကျွန်တော် root d1 နေပါလာတော့မှာပေါ့မစားတယ်စားကျွန်တော် e5 ကြီးပါထပ်ပြီးတော့ရပါပြီပေါ့နော် e5 ကိုကျွန်တော် root d နဲ့ထပ်တိုက်တော့မှာတူပြီးရင် casino လို့မရအောင်နော်အဲ့ဒါကျွန်တော်ရှေ့မှာပြောရအောင်နော်ဒီဟာအရေးကြီးရယ်နော်ဒီကောင်ကြီးကတော်တော်အရေးကြီးရယ်တစ်ဖက်ပြင်ကျွန်တော်ပေးမပြရအောင်လောလောနဲ့ပေးမပြရအောင်အပြေးနဲ့ဆိုပြီးချုပ်တာအဲ့ဒါ26လာတယ်ပြေးကျင်နေရပေါ့နော်အဲ့ကတိုးလေးပြေးကျင်နေတယ်မပေးပြေးမပြေးဘူးကျွန်တော်ဘာလုပ်မလဲအဲရုတ်ကလေးသွားလို့တော့ရတယ်နော်ရုတ်ကလေးပဲသွားထားလိုက်မယ်ဗျာကြာဒီမှာကျွန်တော် development မစုံသေးဘူးနော်ဒါပေမဲ့သူ့ကိုကျွန်တော်ဘာလဲဆိုလို့ဆိုရင်ပေးမပြေးတာဘယင်ပေးဘယင်ပြေးခွင့်မပေးဘူးအဲ့တော့ force လာအဲ့ဒါအမှားအဲ့ဒီခါကျတော့ဒီ bishop ကြီးကအဲကျွန်တော်တို့ဒီမှာကင်းရပေါ့နော်ဒါကြတော့ tactics ပေါ့နော်အဲ့ဒါအဲ့ tactics က double attack ကဘယ်လိုမျိုးလုပ်လို့ရကျွန်တော်အရှိမပြောတော့ပြခုတယ်ဗီဒီယိုရဲ့မှာအဲဘယ်လိုမျိုးလဲဆိုတော့ double attack ဆိုတာကကိုယ်ကစားရုပ်တရုပ်ထင်းနေတစ်ဖက်ကစားရုပ်နှစ်ရုပ်ကိုတပြိုင်တည်းတိုက်ခိုက်တာကိုကျွန်တော် double attack လို့ခေါ်တယ် double attack မှာ၃မျိုးရှိတယ်ပေါ့နော်ကျွန်တော်၃မျိုးဗါလဲဆိုရင်ကျွန်တော်တို့ game plus material game plus material material ဆိုတာကစားကောင်ပေါ့နော်ဟိုဘယင်ရလွဲပြီးတော့ကျန်တာတွေပေါ့နော် material လို့ခေါ်တယ် game plus material ဆိုလို့ဆိုရင်ကျွန်တော်ဘယင်ကိုချက်တာရဲ့ကစားရုပ်တရုပ်ရဲ့ကိုတိုက်ခိုက်တာပြီးတော့ material plus material အကောင်ဒုတိယပေါ့နော်အဲ့ဒါကြတော့ကစားရုပ်နှစ်ရုပ်ကိုဟိုအကောင်ပဲမရှိတဲ့နှစ်ရုပ်ကိုတပြိုင်တည်းတိုက်ခိုက်တာနောက်တစ်ခုကကြတော့ material plus square ပေါ့နော်အဲ့ဒါကကြတော့ဟို material ဆိုတာကစားကောင် square ဆိုတာကကြတော့အရေးကြီးတဲ့ square ဖြစ်ကောင်အရေးကြီးတဲ့ square ဆိုတော့ checkmate လုပ်မယ်ဆိုပြီး change ချောက်တဲ့ square ပေါ့အဲ့အဲ့လိုမျိုးသုံးမျိုးသုံးစားရှိရဲ့အဲ့ကြံပြပြပြမယ် game plus material ရဲ့ material plus material ရဲ့ material plus square အဲ့သုံးခုရှိတဲ့ပဲတက်အဲ့ဒါပဲတက်ကိုကျွန်တော်တို့ကဘယ်လိုမျိုးကစားပွဲထဲမှာရှာလို့ရနိုင်မလဲဆိုလို့ဆိုရင်ရှာလို့ရနိုင်တဲ့နည်းလမ်းလေးကျွန်တော်ပြပြမယ်။ဘယင်ကိုဘယ်နေရာနဲ့ချက်လို့ရလဲဆိုတော့ရှာ။ပြီးလို့ဆိုရင်ဘယ်ကစားကောင်တွေကအကွယ်မရှိလဲဆိုတော့ရှာ။အဲပြီးရင်ကျွန်တော်တို့ဘယ်နေရာကနေချက်မိတ်လို့ရမလဲဆိုတော့ရှာ။အဲ့တော့မှရှာလို့ဆိုရင်တပည့်တက်လို့ရတယ်။အခုကျွန်တော်တို့မှာရှာလိုက်ရဘယင်ကိုချက်လို့ရတာဒီ H5 ကချက်လို့ရတယ်။အကွယ်မရှိတဲ့ကောင်ကဒီ C5 မှာရှိရမျိုးချော့။အဲ့နောက်ကိုကျွန်တော်ဘာလို့လို့ရလဲဆိုရင် Queen H5 နဲ့တွားပြီးတော့ချက်လိုက်လို့ရတယ်။ကျဲကကြတော့ G7 ပဲကာ G7 ကံကမကင်နိုင်ပဲကာမှာပေါ့နော်အဲ့ကကြတော့ဘာလဲဒီ C5 ကောင်ကကြာပြီ C5 ကောင်ကကြာပြီအဲ့ဘာလဲဆိုတော့ဘယင်ကစင်းမလုပ်လို့ဆိုရင်အပြစ်ပေးခံရတာပဲကျွန်တော်ကတော့အဲ့လိုအပြစ်ပေးမှာဘယင်ကစင်းမလုပ်လို့ဆိုရင်ကျွန်တော်ကိုယ်တိုင်လည်း opening rules တွေကိုလိုက်နာတယ်အဲတကယ်လက်ရည်မြင်ကစားသမားတွေလည်း opening rules ကိုလိုက်နာတယ်မလိုက်နာလို့မရဘူးပေါ့နော်လိုက်ကိုလိုက်နာရမယ်မလိုက်နာလို့ဆိုရင်ဟိုဘယ်လိုလဲကိုတက်လက်ရည်ကောင်းတဲ့သူများပြောလို့ဆိုရင်အဲ့ဒါခံရတယ်ပေါ့ Okay ကိုတက်လက်ရည်နေတဲ့သူဆိုရင်တော့ပြဿနာမရှိဘူးเนาะဒါပေမဲ့ကိုတက်လက်ရည်မြင်တဲ့သူတွေဆိုလို့ကစားတဲ့အခါကျတော့လဲဆိုရင်เนาะ opening rules တွေကိုမလိုက်နိုင်ဘူးဆိုလို့ဆိုရင်เนาะအဲ့ဒါကကိုကစားပွဲထဲမှာဒုက္ခရောက်နိုင်တယ်ပေါ့အခုဆိုရင်ကျွန်တော်တစ်ဖက်ကကက်စလင်းကက်စလင်းကျွန်တော်လောက်ခွင့်မပေးဘူးအဲကျွန်တော် F4 ပုံးနဲ့တမင်ကြွေးခဲ့တယ်ပေါ့เนาะကက်စလင်းလောက်ခွင့်မပေးဘူးဘီယန်နာကက်စလင်းလောက်ခွင့်ရအောင်မယ်ဆိုရင်ဒါသူ့အတွက်ကအဆင်ပြေသွားမယ်အော်ချောင်ချီပါမယ်ပေါ့နော်အဲ့တော့ကြကျွန်တော်တစ်ဖက်မြင်ကက်စလင်းမလုပ်ဖို့အရေးအတွက်ကိုကျွန်တော်ရုပ်တော်မှာကျွန်တော်ဟို development မလုပ်ပဲနေခဲ့တယ်ပေါ့အဲ့တော့သူကခတ်သွားပြီပေါ့ဗျာဒီနေ့ထားဟိုတကောင်းတော့အနေဆုံးပေးရပြီဒီညမှာ king of fate သွားလို့ဆိုရင် queen of seven နဲ့ချက်မိတ်ဖြစ်မှာအဲ့လိုမျိုး g6 တက်တာပဲဖြစ်ဖြစ် knight g6 ကားတာပဲဖြစ်ဖြစ်အဲ့ဒါဆိုလို့ဆိုရင်ကျွန်တော် queen c5 ကြီးပဲစားထားလိုက်မယ်ပြီးကျွန်တော် knight က a3 ထုတ်မယ်အဲ့တော့ knight နဲ့ကားတယ် knight နဲ့ကားတယ်ပါဆိုကျွန်တော် queen လေးဟိုဒီကောင်လေးစားထားလိုက်မယ်ပေါ့နော်စီဖိုင်လေးစားရလိုက်ဘင်းကိုလုံးဝကျွန်တော်ကက်စင်းပေးမလို့နော်ကျွန်တော်ကက်စင်းပေးမလို့ထားအောင်ဒီလိုမျိုးရွှေခွက်တွေက
တကယ်အတူယူရမယ်ရှုခွက်တွေပေါ့တကယ်ကိုယ့်ရဲ့ကစားပွဲတွေမှာအသုံးချမယ်ရှုခွက်တွေပေါ့နော်အဲ root layer လာဆိုင်နေလာဆိုင်တော့လေကျွန်တော်ကအဲ check လုပ်လို့ရတယ်ပေါ့နော်ကျွန်တော်ရထားနဲ့ check ရထားချက်တဲ့အခါကျရင်အဲသူ king က d7 ပြည့်မယ် d7 ပြည့်တဲ့အခါကျတိပ္ပိရှော့အစ် king ကျွန်တော်အထက်ပြန်မဝင်ငါတို့ကျွန်တော်ပစ်ရှော့နဲ့တစ်ခါချက်မယ်ဆက်တဲ့အခါကျ king က d ကိုပြန်လာမယ် d ပြန်လာခါကျကျွန်တော်ပစ်ရှော့တွေကအဲဘယ်တော့လို့ရမလဲအဲ့တော့ကျွန်တော်ကသူ့ကို check လုပ်လို့ရတယ်ဗောနော check လုပ်ပြီးတော့တန်းထားလို့ရတယ်အဲ့ကျွန်တော်သူ့ check မယ်ဗျာယူရီဘက်အရင် check ထားလိုက်မယ်တစ်လက် check ထားလိုက်မယ်ဘီယင်းဒီလိုလာမယ်ဗျာဘီယင်းဒီလိုလာလို့ကျွန်တော် night ကအကင်ပစ်ရှော့ကဒီသားလေးပဲတော့ထားလိုက်တော့မယ်ဗောနော် show easy နဲ့ check မယ်ဗောအဲ့တော့ night နဲ့ကာတယ်ဗျာ night နဲ့ကာလို့ရတော့ကာတယ်ဗောနော် night နဲ့ကာတော့ night နဲ့ကာကျွန်တော် C7 ထပ်ထားလို့ရတယ်အဒီနေ့ကျွန်တော်အစားမတောင်းကျန်တွေမတောင်းကျန်ကျင်တွေပေါ့နော်။ဘာကြောင့်လဲဆိုရင်ကျွန်တော်ရဲ့ဟို veteran ကြီးကအားနည်းနေရဲ့ကစားရုပ် development ကျန်တွေတည်းရဲ့။အဲကျွန်တော်ဒီမှာဘယ်လိုလုပ်လိုက်ပြီလဲဆိုရင်ကျွန်တော်ဒီဘက်ကိုထုတ်လိုက်ပြီပေါ့။ IA3 လေးထုတ်ထားတယ်ပေါ့နော်။ IA3 လေးထုတ်ထားတယ်။အဓိကကတော့ကျွန်တော်ရထားတွေတစ်ကောင်နဲ့တစ်ကောင်နဲ့ချိတ်ဆက်လိုက်တယ်ပေါ့။ရထားဒီတူးလာတယ်ဒီတူးလာတာကျွန်တော်ဘာလုပ်နိုင်လို့လဲဘာမှမလုပ်နိုင်တာဘာမှမလုပ်နိုင်တဲ့ကိစ္စကိုကျွန်တော်ကကျွန်တော်ရဲ့ဒီမှာဟိုကောင်ကယ်ထားပြီးသားပဲပေါ့နော်ကယ်ထားပြီးပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်သူ့ကိုဘာလုပ်လို့ရလဲ nice c4 လေးနဲ့ nice c4 လေးနဲ့မောင်းလို့ရတယ်ပေါ့ nice c4 နဲ့မောင်းလို့ဆိုရင်အဲသူကဘာလုပ်လို့ရလဲပေါ့နော်အဲတော့ကျွန်တော်ဘာမှမလုပ်လို့မရ nice c4 လေးပဲခုံထားလိုက်မယ် nice c4သူ့ရဲ့မြင်းကပင်ဖြစ်နေတယ်သူ့ရထားကိုပြန်ချိန်ထားတယ် f2 ကိုကကျွန်တော်ဒီ queen လေးကကယ်ထားပြီးသားပဲအဲ့ပြဿနာမရှိဘူးပေါ့။ဒါ basic စစ်ပိုင်းများခုတ်တတ်မလားပေါ့နော် basic စစ်ပိုင်းတတ်နိုင်တယ်။ basic စစ်ပိုင်းတတ်ပြီကျွန်တော် queen ကိုမောင်းတာမျိုးတွေပါတော့အဲလောက်တော့လောက်နိုင်တယ်ပေါ့။အဲ့တော့ကျွန်တော်တို့ဒီမှာကစားပွဲလေးထပ်ပြီးတော့တော့ဒီထင်းတဲ့အတိုင်းပဲ business တက်တယ်ပေါ့နော် business တက်တဲ့အခါကျွန်တော်မလုပ်လို့ရလဲဆိုတော့ coin နဲ့ check လို့တော့ရတယ်ပေါ့နော် coin နဲ့ check coin နဲ့ check လို့ဆိုရင်တစ်ချက်တော့ရှိရဲ့ကျွန်တော်တို့ပြန်ပြီးတော့အဲ့လိုရနိုင်မလားဘာမှလုပ်လို့မရဘူးနော် coin နဲ့ check တဲ့အခါကျရင်အဲ G2 လေးတော့ save လို့ save ထားတယ် coin နဲ့ check တဲ့အခါကျတော့ coin နဲ့ checkအကွင်းနဲ့ check လို့ဆိုရင် king ကဘယ်တော့မှ f8 သွားမှာလား d8 သွားမှာလားအဲ့ခါကျကျွန်တော်ဘာလို့လိုက်ရလဲဆိုရင် night night ချင်းစား night night ချင်းစားတဲ့ခါကျရင်သူကကျွန်တော်ကိုဒီကောင်တော့ပြန်စားလို့ရဒီကောင်ပြန်စားပြီးရင် g2 ကိုကကျွန်တော်ဒီဘင်မှာကယ်ထားပြီးသားဆိုတော့အရင်ကြောက်စရာတော့ရှိတော့မရှိဘူးပေါ့နော်ကြောက်စရာတော့မရှိဘူးအကွင်း E3 တောင်းပြီးတော့ကွင်းချင်းလဲချင်တော့လေးလို့ရတယ်ဒါပေမဲ့ကွင်းလဲတာဟိုတိတ်တော့မကြိုက်ဘူးပေါ့နော်ကွင်းလဲတာတိတ်တော့မကြိုက်ဘူးအဲကျွန်တော်ကဒီမှာမှာကွင်းစီစင်းနဲ့ချက်ပြဒီ G2 ကိုကျွန်တော်ကယ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်ချက်မိတော့ပေးရတော့မရှိဘူးပေးလို့ပေးတော့မပေးအချက်မိတော့မပေးရဘူးပေါ့တို့ပြင်ဘယ်ပြေးမလဲဆိုတော့တစ်ချက်တော့ဆောင်းတော့ဆောင်းကြည့်ရမယ်ပေါ့နော်အတို့ပြင်က D8 ကိုပဲပြေးတယ်ပေါ့နော် D8 ကိုပြေးရင်တော့ကျွန်တော်ကဒီမှာဘာလုပ်လို့ရလဲကျွန်တော်ဒါပဲစပေါ့ဒါစလို့ရတယ်ပေါ့နော်ဒါစအဲဒါပဲစရမှာပေါ့နော်ဒါပဲစပဲနဲ့ဗျာအာကျွန်တော် return နဲ့တက်စားလို့ဆိုရင်ရော return နဲ့တက်စားလို့ဆိုရင်သူကကျွန်တော်ကို return နဲ့ဆက်တော့ check မယ်ဗျာ check လို့ဆိုရင်အရှုပ်ပါတယ်မြင်းနဲ့ပဲစားဗျာကျွန်တော် check လို့တော့တစ်ချက် check လို့တော့ရ check လို့ဆိုရင်ကျွန်တော် king ညာဒီဘက်ပြီးလို့ရပါတော့ကျွန်တော်ခုနပြောသလိုပဲအဲကျွန်တော် g2 ကိုကျွန်တော်ကယ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကြောက်စရာမလိုဘူးအဲ check တယ်အဲကျွန်တော်ဒီမှာပြေးပြီပေါ့ဒါပြန်စားအောင်ပါပဲ
ပြန်မစားလို့မရဘူးเนาะပြန်စားရမှာပဲအကျပြေမှာကဲထားတာဖြစ်တဲ့ကြောင့် AC ပဲပေါ့เนาะသူကစားတယ်စားရတဲ့ခါကျတော့ရထားချင်းဆိုင်လဲပလိုက်တော့မယ်ရထားချင်းကျွန်တော်ဒီမှာလဲလိုက်ပဲပေါ့เนาะလဲလိုက်လို့ဆိုရင်အဲကျွန်တော်တွေ့ဘာမှလုပ်လို့မရအောင်เนาะအဲဒါထားဆိုင်လေးတိုင်းမျိုးလေးပဲအဲကျွန်တော်ကစားကောင်းလေးကိုကျွန်တော် active လုပ်လိုက်တယ်အဲတော့ဒီမှာသူကရထားချင်းရှောင်းလဲမဲ့ကိစ္စကိုဟိုရှောင်းလို့လည်းမရဘူးပေါ့ပြင်ဖြစ်နေအဲသူစားရင်တော့ကျွန်တော်ပြန်စားမယ်ပေါ့နော်လေးပြန်စားတာသူစားရင်အဲ့တော့မစားဘူးတဲ့အဲမစားပဲနဲ့သူကကျွန်တော်ချက်မိတော့ပြန်ပြီးတော့ချောင်းနေသေးရဲ့ဒီ bravo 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 ပါ bravo ပါအဲ့တော့စားလိုက်လို့ဆိုရင်အဲ့ဒါကျွန်တော် check မိပြန်ချောင်းတယ်ပေါ့နော် check ဆိုရင်သူကပြန်စားပြန်စားတဲ့ခါကျရင်ကျွန်တော်ကဘာလို့လို့မရဘူးဖြစ်နော်အဲ့တော့လေကျွန်တော်ကဒီမှာပဲကျွန်တော်သူကကျွန်တော်လည်းလွတ်ထားပါပေါ့နော် check ဒီစားရင်ကျွန်တော်ပြန်စားပြန်ပြန်စားတဲ့ခါကျကျွန်တော်ဒီလိုလို့ဆိုရင်သူကကျွန်တော်ရထားစားလို့ရတယ်ကျွန်တော်ပြန်စားလို့ဆိုရင်သူကရထားနဲ့ veteran mate ကြီးကျန်တယ်ပေါ့နော်ဟုတ်ကျွန်တော်အချိန်တော်မှမကြည့်မိဘူး။ Okay ကျွန်တော် H3 လေးပဲတက်ထားလိုက်မယ်။ H3 လေးတစ်ချက်တက်ထားလိုက်မယ်။နော် H3 ကြီးကျွန်တော် Baron Mate မဖြစ်အောင်ကျွန်တော်တက်ထားတာပေါ့။နောက်လည်းကျွန်တော်တကယ်စားတော့မှာ။နောက်လည်းကျန်တော့ကျွန်တော်တကယ်စားတော့မှာပေါ့နော်။အဲ့တော့သူဘယ်လိုမျိုးထပ်ပြီးတော့ဖြည့်ရှင်းမလဲဆိုတော့ကြည့်လို့ကြည့်ရမယ်ဒါ rap ဆက်လာတယ်တဲ့ rap ဆက်လာတော့အာ rap ဆက်လာတော့ဆက် check လို့ရပြီဗျာ check လို့ရတယ်အဲ့တော့ဒါလေးပဲအရင်စားထားလိုက်မယ်ဗျာဆိုတာဒါလေးပဲစားထားလိုက်မယ်ပြန်အောင် check ထားတယ်ဟုတ်ပြီအဲ့ကျွန်တော်ကဒီက check လို့ဆိုရင်ဒီကတော့ check လို့ဆိုရင်ကင်းကဒီ E7 တွေပဲပြေးလို့ရတော့ရပါတော့ E7 ပြေးလို့ရတယ်အဲထိုင်မကောင်းတော့မကောင်းဘူးကျွန်တော်ဒီနာလေးပဲ queen လေးပဲတစ်ချက်စုပ်ထားလိုက်မယ် queen နဲ့ဆက်ချောင်းလာလိုက်မယ်ကျွန်တော်လည်းကြာတယ်ဒီမှာ rook D1 ပေါ့နော် rook D1 ရှိရပေါ့အဲ့ကျွန်တော် E5 ကိုလည်းစားမယ်ပေါ့အဲ့ဘာလို့မလဲပေါ့နော်โอเคအဲ့တော့ကျွန်တော်မှလည်းအချိန်10မိနစ်ကြော်ကြော်လေးပဲကျွန်တော်လည်းပေါ့နော်10မိနစ်နဲ့55စက္ကန့်ပဲကျွန်တော်လည်းအာကျွန်တော်ချက်မိတ်လုပ်မယ်တဲ့အချက်မိတ်လုပ်မယ်ဆိုတော့ကျွန်တော်လည်းခုနကကျွန်တော်ပလန်တိုင်းပဲကျွန်တော်ဒီမှာပင်လေးပဲသူ့လုပ်လိုက်တော့မှာပေါ့နော်အဲ့ဒါဆိုကျွန်တော်တို့ရဲ့ကွင်းလေးရပြီပေါ့ချက်မိတ်လို့လုပ်လို့မရပါဘူးကျွန်တော်ကယ်ထားပြီးသားဆိုတော့ဒီမှာလုပ်လို့မရဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကွင်းမှာရပါပြီပေါ့ဒါတော့ကျွန်တော်ပြောပြတယ်ပင်နေ X-ray တွေဆိုတော့ဘယ်လိုမျိုးခြေလေးမှာတွေ့ရလဲဆိုရင် find the find ထဲမှာကစားရုပ်2កောင် rendering ထဲမှာကစားရုပ်2កောင် diagram တစ်ခုထဲမှာကစားရုပ်2កောင်တဒန်းနဲ့ရှိနေပြီဆိုလို့ဆိုရင်ကျွန်တော်တို့ပင်တို့ X-ray တို့ QR တို့ကရှိတယ်ပေါ့နော်အဲ့ဒါလေးမှတ်ထားပါအဲ့ဒါလေးမှတ်ထားပြီးတော့ကျွန်တော်တို့ကိုယ့်ရဲ့ကစားပွဲမှာအသုံးချလို့ရပါတယ်โอเคအဲ့တော့ကျွန်တော်ဒီမှာဒီဘက်9ပြီပေါ့နော်အဲ့ရထား D6 ကိုထပ်လာတယ်။ဒါတော့လေကျွန်တော်ကရိုးလေးပဲကျွန်တော်လေးဆော့လေးပြန်ပြီးတော့အဲရှောင်းထားလိုက်မယ်ဗျာ။လေးဆော့လေးပဲပြန်ရှောင်းထားလိုက်မယ်။ဒါမေရှော A4 ပေါ့အဲ့ကြပွဲရတော့မြန်မြန်တော့အဆုံးသတ်တယ်ပေါ့နော်ဒါ10မိနစ်ပဲကျွန်တော်လည်းအဲမြန်မြန်လေးရှူတိုင်းပဲပေါ့အထင်ကတော့လောက်တာလောက်တယ်ပေါ့နော်ကျွန်တော်ဒီမှာဒါဆိုကျွန်တော်တို့ချိန်ပြီဗျာဒါကျွန်တော်စဉ်းစားကြမလို့အကုန်လိုက်စားနေလို့ရပါပေါ့နော်ဒါကျွန်တော်စဉ်းစားကြမလို့အချိန်ကျန်အချိန်နေတဲ့ခါကျရင်ကျွန်တော်တွေ့ရဟိုပေါ့နော်ဘာလောက်ကလဲဆိုတော့ဆိုရင်
အချိန်နေတဲ့အခါကျတော့ကျွန်တော်တို့ဟိုမြန်မြန်ရှိဖို့ပဲဦးစားပေးပါနော်မြန်မြန်လည်းရှိရမှန်လည်းမှန်ပဲပေါ့တဖက်ကဘာလို့မလဲဆိုတော့လည်းကြည့်တော့ကြည့်ပါဗျာအဲ့တော့ကျွန်တော်ကက်စမလာပြီးတော့ချက်မိတ်ပါလာချောင်းလိုက်တယ်အဲ့တော့ကျွန်တော်ကွင်းမှာကြွေးခဲ့လိုက်ပြီစားရပြန်စားပါနော်အဲ့ဒါကြာကျွန်တော်တို့အရင်ဟိုပါပေါ့ချုပ်ခွက်ကောင်းနေကြမလို့တော့ဦးကျွန်တော်ဒီမှာ promotion မှာယူထားလိုက်တော့မယ်ဒီလိုချင်တာလုပ်ပါစေပေါ့နော်ကျွန်တော်တို့ဟိုအမိဖမ်းမယ်ပေါ့အဲ့ကျွန်တော်ဒီမှာသူ့ကိုဘယ်လိုထိချုပ်ထားလဲဒီလိုထိချုပ်ထားလိုက်မယ်โอเคဟုတ်ပြီတော့ကျွန်တော်ဒီမှာသူ့ကိုဒီထိချုပ်ထားလိုက်မယ်သူစားခြင်းစားမစားခြင်းလေကျွန်တော်ဒီမှာနောက်ထပ်ဟိုမြန်တဲ့နေလမ်းမဲ့အတုံးမဲ့ပေါ့နော်ကျွန်တော်တို့ဟိုအများကြီးဟိုလုပ်နေကြမလို့ဘူးအကောင့်ကိုကျွေးလို့ရတယ်ကျွန်တော်ဒီမှာထပ်ပြီးတော့ကျွေးလိုက်မယ်အကောင့်ကိုကျွေးလို့ရတယ်ပေါ့နော်အဲစားကြင်စားကျွန်တော်ဒီမှာသူ့ကိုတက်တရန်တိချုပ်ထားတယ်ပြီးရင်ကျွန်တော်ကဒီမှာအဲအကောင့်လည်းစားလို့သူကကျွန်တော်နိုင်သွားမှာမဟုတ်တာအကွင်းမှာနှကောင်ယူပလိုက်ပြီပေါ့နော်ကျွန်တော်ဒီမှာသူ့ကိုဒီမှာချက်မယ်ဒီမှာချက်မယ်ပေါ့အဲကြောင့်ချက်မိတ်ဖြစ်ပေါ့အဲချက်မိတ်ပတ်တန်လေးကိုကျွန်တော်တိထားမှာပေါ့နော်ဒါဆိုရင်မိသွားပြီပေါ့โอเคဟုတ်ပြီအဒီဘက်နိုင်သွားတဲ့အတွက်ကြောင့်ကျွန်တော် rating ကဘယ်လောက်ရထိရောက်သွားပြီလဲဆိုရင်အဲ1305ကိုရောက်လာပြီပေါ့โอเคဟုတ်ပြီအဲ့တော့အဲကျွန်တော်1300လည်းရောက်သွားပြီဆိုတော့ဟိုကစားပွဲလေးကိုဒီနေ့လေးမှာပဲရန်နာထားလိုက်ပါမယ်ဆိုတော့နောက်ထပ်နောက်နေ့ကြီးရိုက်တဲ့အခါကျတော့ဗီဒီယိုရတဲ့အခါကျဒီနေ့အခါကျတော့ကျွန်တော်အဲ1350အထိထပ်ပြီးတော့တင်တော့ပါမယ်ကျွန်တော်တရက်ကို rating 50နှုန်းနဲ့တင်တော့ပါမယ်အဲ့တော့ကျွန်တော်ဒီဗီဒီယိုကိုအစားဆုံးကြည့်ရှုပေးတဲ့တော်ရှင်ကိုကျေးဇူးများတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်တွေ့ဆောင်မယ်အားလုံးကိုကျေးဇူးပါခင်ဗျာ